အားလုံးမိတ်ဆွေလုပ်ငန်းရှင်များအားလုံးပဲမင်္ဂလာပါဒီနေ့မှဆိုရင်တော့ကျွန်တော်ကနေပြီးတော့ 4F4 လို့ခေါ်တဲ့3456စတန်ကိုလာရောက်ပြီးမျှဝေပေးမှာပဲဖြစ်ပါတယ်ကျွန်တော်နာမည်ကခင်စော်ဖြိုးလို့ခေါ်ပါတယ်မိတ်ဆွေတို့အားလုံးဒီနေ့ကျွန်တော်မျှဝေပေးမယ့်အကြောင်းအရာလေးအခုကျွန်တော်ပြောပြမယ့်အကြောင်းအရာလေးကိုဆက်စမိုးစီးပွားရေးမှာဒါကိုစတန်လို့ခေါ်ပါတယ်အဓိကကတော့မိတ်ဆွေတို့ဆက်စမိုးမှာအောင်မြင်တဲ့သူတိုင်းဒီစတန်အတိုင်းပဲလှုပ်ဆောင်ရပါတယ်မစ္စတိုလည်းဆက်စမိုးစီးပွားရေးမှာအောင်မြင်ခြင်းနဲ့ဖွံ့ဖြိုးတိုးတက်ခြင်းနဲ့ရလတ်တွေအများကြီးလက်တွေ့ရခြင်းနဲ့မစ္စစ်သူများတွေလိုမျိုးတိုင်းနဲ့တန်းနဲ့ရခြင်းနဲ့ဆိုရင်မစ္စတိုဒီ 4F4 စေတံကိုမစ္စတိုလှုပ်ဆောင်ရမှာပဲဖြစ်ပါတယ်ဒီစေတံမှာဆိုရင်မစ္စတိုပေါ့နော်အများကြီးမရှိပါဘူးသူ့ကို SN4356 လို့လည်းခေါ်လို့ရပါတယ်ကျွန်တော်ပေါ့နော် 4F4 လို့လည်းခေါ်လို့ရတယ်3456လို့လည်းခေါ်လို့ရတယ်ပေါ့နော်ဒါကိုကျွန်တော်ကနေဒီနေ့အချင်းချုပ်ကလေးပေါ့နော်အနည်းငယ်လေးပြန်လည်းမျှဝေပေးမှာပဲဖြစ်ပါတယ်နော်မစ္စတိုလောရကန်ရတာလွယ်ကူအောင်လောက်ပေါ့နော်ကျွန်တော်ကဒီစတန်မှာဆိုရင်မစ္စတိုအားလုံးကိုပြောပြချင်တာကတော့3ချက်စတင်ပါမစ္စတိုဆက်စမိုးစီးပွားရေးမှာဝင်ရောက်လောက်ကန်တဲ့အခါကျရင်မစ္စတို3ချက်စတင်ပါသူ့မှာဆိုရင် 3.123 ဆိုပြီးတော့3ဆင့်ရှိတယ်လူတိုင်းဒီစီးပွားရေးမှာစတင်လာပြီးအောင်မြင်ခြင်းနဲ့တိုးတက်ခြင်းနဲ့ဆိုရင်တော့ 3.1 ကနေစရမယ် 3.1 မှာဆိုရင်မစ္စတိုအားလုံးကုန်ပစ္စည်းထုတ်ကုန် product ကိုတရားရခိုင်နှုန်း3ဆွဲပြုရမယ်ဘာဖြစ်လို့လဲဆိုတော့ network တစ်ခုရဲ့အသက်ဒီထုတ်ကုန်ပဲဖြစ်တယ်ထုတ်ကုန်ကိုမစ္စတိုနားမလည်ဘူးဆိုရင်မစ္စတိုဒီစီးပွားရေးမှာဘလို့နည်းနဲ့မှလုံးလို့မရဘူးဒါကြောင့်လို့မစ္စတိုအောင်မြင်ခြင်းနဲ့မစ္စတိုတိုးတက်ခြင်းနဲ့မစ္စတိုတကယ်ဖြစ်မြောက်ခြင်းနဲ့ဆိုရင်တော့ထုတ်ကုန်ကိုတရားရခိုင်နှုန်းအသုံးပြုရမှာပဲဖြစ်ပါတယ်။ဒါဒီအရန်ထဲမှာအရေးကြီးတယ်။ထုတ်ကုန်အသုံးပြုမှသာလေမစ္စတိုကဒီ product တွေကိုဘယ်လိုလုပ်ရတယ်ဘယ်လိုသွားရတယ်ဘယ်လိုပုံစံဆိုတာမစ္စတိုကမိတ်ဆက်သက်ပါ။ product တွေအကြောင်းနားမလည်ဘဲနဲ့မစ္စတိုဈေးကွက်ကိုမစ္စတိုချဲ့ထွင်နိုင်မှာမဟုတ်ဘူး။ဒါကြောင့်လို့မစ္စတိုကုန်ပစ္စည်းထုတ်ကုန်ကိုမစ္စတိုစတင်သုံးဆဲပါ။ကိုကငွေကြေးနေပိုင်းကိုတက်နိုင်တဲ့လောက်လေးစတင်သုံးဆဲပါ။ပစ္စည်းစသုံးပါ။နံပါတ် 3.2 ကတော့SN လေးလို့ခေါ်တဲ့နီးစနစ်တင်နှန်းကိုတင်ယူလေးလာပါမစ္စတိုအားလုံးပြပြချင်တာကတော့ S ဆိုတာကဆက်စမိုးကိုခေါ်ဆိုတာ N ဆိုတာက Leadership A ဆိုတာ Academy ဆက်စမိုး Leadership Academy ဆိုတဲ့တင်နှန်းချောင်းကိုမစ္စတိုတက်ရောက်ပါမစ္စတိုကဒီစီးပွားရေးမှာအောင်မြင်ခြင်းနဲ့ဖွံ့ဖြိုးတိုးတက်ခြင်းနဲ့ဆိုရင်မစ္စတိုအောင်မြင်တဲ့သူတွေရှိတဲ့ဝိုင်းပွဲတွေကိုတက်ရောက်ရမယ်တဆက်ဆက်ပွဲတွေတက်ရောက်ရမယ်ဆိုလိုချင်တာကမစ္စတိုအခုလိုမျိုးဝိုင်းပွဲတွေတဆက်ဆက်ပွဲတွေကိုမစ္စတိုတက်ရောက်ခြင်းအဖြစ်အောင်မြင်တဲ့သူတွေဘယ်လိုလုပ်လဲအောင်မြင်တဲ့သူတွေဘယ်လိုတွေးလဲအောင်မြင်တဲ့သူတွေဘယ်လိုသွားလဲဒါတွေကိုမစ္စတိုသိရမှာပဲဖြစ်ပါတယ်အောင်မြင်သူ10ယောက်နဲ့ပေါင်းမယ်ဆိုရင် 11 ယောက်မြောက်အောင်မြင်သူကမစ္စတိုဖြစ်လာနိုင်တယ်ဒါကြောင့်လို့မစ္စတိုအောင်မြင်ခြင်းရင်အောင်မြင်တဲ့သူတွေရှိတဲ့နေရာကိုမစ္စတိုသွားပါပြီးတော့အဲ့ဒီမှာရှိတဲ့စေတန်တွေအဲ့ဒီမှာရှိတဲ့သူတို့ပြောပြတဲ့အရာတွေမစ္စတိုနားလည်အောင်လှုပ်ဆောင်ပြီးတော့မစ္စတိုရဲ့ဘဝကိုအောင်မြင်အောင်လုပ်ခံရမှာပဲဖြစ်ပါတယ်ဟုတ်ပြီတင်နန်းတက်အောင်နဲ့ပြီးသွားပြီလားလုံးဝမပြီးသေးပါဘူးတင်နန်းတက်ပြီးမစ္စတို 3.3 ဝင်ငွေနဲ့ရာထူးရအောင်အလိုင်းနေနဲ့တိုင်ပင်ဆွေးနွေးပါမစ္စစစမိုးစီးပွားရေးမှာဝင်ငွေဘယ်လိုရှာရမလဲရာထူးဘယ်လိုရအောင်ယူရမလဲဆိုတာကိုမစ္စတို့ရဲ့အနီးကပ်ရှိတဲ့မစ္စတို့မိတ်ဆက်ပေးထားတဲ့အလိုင်းနေနဲ့တိုင်ပင်ဆွေးနွေးရမှာပဲဖြစ်ပါတယ်တခါတလေကြောကိုယ့်ရဲ့အလိုင်းနဲ့ကိုယ်နဲ့တိတ်မကြောက်ဘူးဝင်လာတာလည်းအတူတူပဲအလိုင်းရဲ့ကျွမ်းကျင်မှုအားနည်းနေတယ်အတွေ့အကြုံနည်းနေတယ်ဆိုရင်အလိုင်းရဲ့အထက်မှာအလိုင်းနေအဆင့်ဆင့်ရှိပါတယ်အားလုံးသောမစ္စတိုရဲ့အနီးကပ်ခေါင်းဆောင်တွေနဲ့တိုင်ပင်ဆွေးနွေးရမှာပဲဖြစ်ပါတယ်။ဒါကြောင့်မလို့ဝင်ငွေနဲ့ရာထူးရအောင် align နေတဲ့တိုင်ပင်ဆွေးနွေးပါလို့မစ္စတိုပြောပြခြင်းနဲ့ဖြစ်ပါတယ်။ဒါသည်၃ချက်စတင်ခြင်းပဲဖြစ်တယ်။လူတစ်တယောက်အနေနဲ့ကောဒီနေ့ဆက်စမိုးစီးပွားရေးကိုစတင်လှုပ်ဆောင်နေတဲ့သူတွေတယောက်အနေနဲ့ကောအသေးဝင်ပြီးကျွန်တော်ဘာဆက်လုပ်ရမှာလဲမစ္စတိုဘာဆက်လုပ်ရမှာလဲဆိုတော့မစ္စတိုဒီ၃ချက်စတင်ခြင်းကိုလှုပ်ဆောင်ရမယ်။ပြန်ပြောပြမယ်နော်။နံပါတ်၁ကတော့ကုမ္ပဏီမှာရှိတဲ့ထုတ်ကုန်ကိုတရားရခိုင်နှုန်း3ဆွဲရမယ်။နံပါတ်2ကတော့ SN လေးတင်နှန်းကိုတင်ယူလေးလာရမယ်။နံပါတ်3ကတော့ဝင်ငွေနဲ့ရာထူးရအောင် align နေနဲ့တိုင်ပင်ဆွေးနွေးရမယ်။ဒါသည်3ချက်စတင်ခြင်းပဲဖြစ်ပါတယ်။မစ္စတို SN လေးတင်နှန်းတော့တက်တယ် align နေနဲ့တိုင်ပင်ဆွေးနွေးခြင်းမရှိဘူးဆိုရင်မစ္စတို့မအောင်မြင်နိုင်ဘူး။ဒီလိုမျိုးရှိရပါတော့။ဒါကြောင့်မလို့ align နေနဲ့တိုင်ပင်ဆွေးနွေးပါ။အဲ့ဒီ3ချက်ကိုမစ္စတို့လှုပ်ဆောင်ပြီးပြီဆိုရင်4ချက်ကိုတီးရအောင်မှာပဲဖြစ်ပါတယ်။ဆိုလိုချင်တာက4ချက်ကိုတီးရမယ်။လေးချက်မှာဆိုရင်နံပါတ်1ကတော့ကုမ္ပဏီအကြောင်းနဲ့ product အကြောင်းထုတ်ကုန်အကြောင်းမိတ်ဆွေနားလည်ရမယ်။ဘာဖြစ်လို့ဆိုတော့မိတ်ဆွေဒီကုမ္ပဏီရဲ့အကြောင်းဒီထုတ်ကုန်ရဲ့အကြောင်းနားမလည်ဘဲနဲ့မိတ်ဆွေပတ်ဝန်းကျင်အတူတူဘလို့နီးနဲ့မှ share ရင်းလုံးမပေးနိုင်ဘူး။ဒါကြောင့်မလို့မိတ်ဆွေတို့အားလုံးဒီစီးပွားရေးမှာတကယ်အောင်မြင်ခြင်းနဲ့တကယ်တိုးတက်ခြင်းနဲ့ဆိုရင်တော့မိတ်ဆွေတို့ဒီကုမ္ပဏီအကြောင်းနဲ့ထုတ်ကုန် product တွေအကြောင်းကိုမိတ်ဆွေတို့မဖြစ်မနေသိရမှာပဲဖြစ်ပါတယ်။
နောက်တစ်ချက်ကတော့မစ္စတိုဈေးကွက်ပလန်အကြောင်းနားလည်ရမယ်ဈေးကွက်ပလန်ဆိုတာမစ္စတိုဒီစီးပွားရေးမှာဘယ်ကနေစတင်ပြီးတော့မစ္စတိုဘာတွေပြန်ရမှာလဲဆိုတော့ဈေးကွက်ပလန်အကြောင်းကိုသိရမယ်ဈေးကွက်ပလန်အကြောင်းကိုသိရမယ်ဒါကိုသိမှသာလေမစ္စတိုအဆင်ပြေမှာကိုကလုပ်ငန်းတစ်ခုကိုလုပ်နေတယ်ကိုလုပ်တဲ့ကုမ္ပဏီကဘာကုမ္ပဏီလဲ။နောက်ဘက်မှာခက်တင်းလို့ပြောတယ်။ဆက်စမိုးလို့တော့ပြောတယ်။ဒါပေမဲ့ဆက်စမိုးဆိုတာဘာလဲ။ဒါကိုမစ္စတိုနားမလဲဆိုမစ္စတိုဘလို့နီးနေမှာအဆင်မပြေနိုင်ဘူး။ဒါကြောင့်မလို့နားလဲရမယ်။နောက်ပြီးတော့ဒီထုတ်ကုန်တွေအကြောင်းနားမလဲဘယ်နဲ့မစ္စတိုရေရှည်တကက်ကိုခိုင်မာတဲ့ကွန်ရက်နက်ဝက်ကြီးတစ်ခုကိုမစ္စတိုမတီးဆောင်းနိုင်ပါဘူး။ဒါကြောင့်မလို့ထုတ်ကုန်အကြောင်းနားလဲရမယ်။နောက်တစ်ချက်ကတော့ကျွန်တော်တို့တွေအဘဝမအောင်မြင်ဖို့အတွက်ကျွန်တော်ငွေပြန်ရမယ်အတွက်အဲ့ဒီငွေကြေးတွေဘလို့ရနိုင်လဲဆိုတော့ကျွန်တော်တို့ဈေးကွက်ပလန်ကိုမစ္စတိုနားလည်ရမှာပဲဖြစ်ပါတယ်။ဒါသည်ကျွန်တော်တို့ပါတော့ဒီမှာရှိတဲ့မစ္စတိုလုပ်ငန်းရှင်တွေကိုနားလည်ရမယ့်အကြောင်းကိုကျွန်တော်ဆွေးနွေးပေးတာပဲဖြစ်တယ်။နောက်တစ်ချက်ကတော့ answer a question အမေးအပြေခံတာကိုမစ္စတိုနားလည်ရမယ်။မစ္စတိုဒီစီးပွားရေးမှာဆက်စမိုးရဲ့အကြောင်းနဲ့ထုတ်ကုန်ပစ္စည်းတွေနဲ့ဈေးကွက်ပလန်အကြောင်းမစ္စတိုနားလည်မယ်ဆိုရင်ဒီအမေးအပြေခံတာတွေမစ္စတိုနားလည်နိုင်တယ်။ဒါပေမဲ့လို့ပြည့်စုံလားဆိုတော့မစ္စတိုမပြည့်စုံနေဘူး။အခြားသောနဝမားကတ်တင်းနဲ့ပတ်သက်တဲ့အသိပညာဗဟုသုတတွေမစ္စေအများကြီးလေ့လာပါပြီးတော့လက်တွေ့လုပ်ကင်ပါအမေးအဖြေကိုမစ္စေကျွမ်းကျင်ချင်းနားလည်ရမယ်ဒါမှသာလေမစ္စေတို့ရေရှည်ဖွံ့ဖြိုးတိုးတက်နိုင်တယ်ဒါကြောင့်မလို့ answer question အမေးအဖြေကိုသိအောင်လုပ်ပါအမေးအဖြေကဏ္ဍပေါင်းစုံကိုမစ္စေတို့ဖြည့်ချပေးထားတဲ့ဗီဒီယိုဖိုင်တွေ Facebook တွေ YouTube တွေမှာလည်းလေ့လာလို့ရတယ်လို့မစ္စေတို့တွေလည်းများများမစ္စေတို့ရဲ့ align နဲ့မစ္စေတို့ရဲ့အနီးကပ်ခေါင်းဆောင်တွေနဲ့များများမေးထားပါဘာဖြစ်လို့လဲဆိုတော့ကိုများများမေးထားမှကိုများများသိမှဒါမှကိုယ့်ရဲ့ generation တွေကိုများများပြန်လဲမျှဝေနိုင်မှာတချို့လူတွေကကိုယ့်ကိုမေးကိုမေးရင်မကြိုက်ဘူးကျွန်တော်ပြောပြချင်တာလူတယောက်ကအောင်မြင်ခြင်းမေးလာတယ်ဘာမှမမေးဘူးဆိုတော့အဲ့ဒီလူဘာမှမအောင်မြင်ခြင်းတော့ဒါကြောင့်မလို့မေးတာကိုမကြောက်နဲ့ကိုယ့်ဘက်ကဖြေနိုင်အောင်စူးစမ်းပါအဓိကဖြေတဲ့အခါမှာဆိုလဲစီကန်ရှိရှိနဲ့ကုမ္ပဏီရဲ့အကြောင်းကိုတည်တည်ချာချာဂခဏနာနဲ့မစ်ဆေဖြေနိုင်အောင်လုပ်ပါနောက်တစ်ချက်ကတော့မစ်ဆေတို့အားလုံး white 6မျိုးကိုတီးရမှာပဲဖြစ်ပါတယ်white 6မျိုး white 6မျိုးဆိုတာမစ္စေဘာလဲဆိုတော့ number 1ကတော့ white join ကိုကဘာအခွင့်အလမ်းမြင်လို့ဆက်စမိုးစီးပွားရေးမှာလာရောက်လုပ်ခိုင်းတာလဲဒါကိုမစ္စတို့နားလည်ရမယ်သူများဆက်စမိုးဆိုလို့ like ဆက်စမိုးလိုက်တာမျိုးကတော့မစ္စတို့အတိတ်ပဲမရှိတလို့တန်ဖိုးမရှိပါဘူးဒါကြောင့်မလို့ကိုဘာအခွင့်အလမ်းမြင်လို့ဆက်စမိုးလာရောက်လုပ်ခိုင်းတာလဲဆိုတော့ white and join ကိုမစ္စတို့နားလည်ရမယ်ဒါသည်အရင်ထဲမှာအရေးကြီးတယ်တချို့သူတွေဆိုရောက်လာတယ်ဒါပေမဲ့ဘာမှမသိဘူးသူတို့ဘာမြင်လို့မြင်မှမသိသူများပြောလို့တာရောက်လာတာဒါမျိုးကမစ္စတိုမအောင်မြင်နိုင်ဘူးဘာကြောင့်ဆက်ဆက်မိုးမှာလားလောက်ထားလဲဆိုတော့မစ္စတိုတိကျပြတ်သားစွာ why ကိုသိရမယ်နောက်တစ်ချက်ကတော့မစ္စတို why business ဘာကြောင့်ကိုပိုင်စီးပွားရေးလုပ်သင့်တာလဲမစ္စတိုကိုယ်တိုင်စုံဖြတ်ရမှာပဲဖြစ်ပါတယ်ဒီနေ့မစ္စတိုဘာကြောင့်ကိုပိုင်စီးပွားရေးလုပ်နေတာလဲကိုပိုင်စီးပွားရေးလုပ်ရင်ဘာတွေလိုအပ်လဲမစ္စတိနားလည်ဖို့လိုတယ်အာကိုပိုင်စီးပွားရေးအသူများလှုပ်လို့လှုပ်လိုက်တာပဲအဲ့ဒီလိုမျိုးပေါ့နော်ကျွန်တော်မစ္စတိုလုံးဝမရနိုင်ဘူးနောက်တစ်ချက်ကတော့ why not နော်မစ္စတို why not ပေါ့နော် sorry why not ဘာကြောင့် network marketing ကိုလှုပ်ကင်တင်တာလဲဘာကြောင့် network marketing ကိုလှုပ်ကင်တင်တာလဲဆိုတဲ့အပိုင်းကိုလည်းမစ္စတိုနားလည်ရမှာပဲဖြစ်တယ် network marketing ဆိုတာလူအများနဲ့လှုပ်ရတာအဓိကတော့ကျွန်တော်အတွက်ဆိုရင်တော့ network marketing လာလုပ်တဲ့အကြောင်းအရာကျွန်တော်တို့မှာအားနည်းချက်ရှိတယ်အသာချက်ရှိတယ်တယောက်ကိုတယောက်ကူညီပံ့ပိုးရင်းသားနေပြီးတော့တယောက်လိုအပ်ချက်ကိုတယောက်ဖြည့်ဆည်းသွားလို့လည်းရတယ်။နောက်ပြီးတော့အုပ်စုတစ်စုလုံးတွဲပြီးတော့အောင်မြင်တဲ့စီးပွားရေးမျိုးဖြစ်တယ်။ဒါကြောင့်မလို့ပေါ့နော်ရွေးချယ်ခဲ့တာပဲဖြစ်တယ်။နောက်တစ်ချက်ကတော့ Huawei ဆက်စမိုးဘာကြောင့်ဆက်စမိုးကုမ္ပဏီကိုလုံသိမ်းတာလဲ။ကျွန်တော်တို့ရွေးချယ်ခဲ့တာဆက်စမိုးဟာလက်ရှိပေါ့နော်ကျွန်တော်နဝမားကတ်တင်လောကမှာနံပါတ်1တော့မဟုတ်ဘူးဒါပေမဲ့လို့အကောင့်တကအကောင့်ဆုံးနဲ့အကောင့်ဆုံးကုမ္ပဏီတစ်ခုပဲဖြစ်တယ်။ကျွန်တော်တို့ဒီကုမ္ပဏီမှာဆိုရင်ကုမ္ပဏီပိုင်ရှင်ကောင်းတယ်ရုံးပွဲတွေလည်းအများကြီးရှိတယ်နောက်ပြီးတော့ကျွန်တော်လောရကန်ရတာလည်းလွယ်ကူတယ်ကျွန်တော်စင်တာနေကောင်းတယ်နီးစနစ်တွေကောင်းတယ်တထေးကောင်းတယ်နောက်ပြီးတော့လီဒါတွေကောင်းတယ်ကွန်ပျစီထုတ်ကုန်တွေဈေးနှုန်းချိုတာတယ်အရန်ထဲမှာကောင်းတယ်ရပိုင်ခွင့်တွေအရန်များတယ်ကျွန်တော်တို့ဟိုးအောက်ခြေကသူကလည်းစူးစမ်းရင်အောင်မြင်နိုင်တယ်အောင်မြင်နေတဲ့သူကလည်းစူးစမ်းရင်ဒီတမကအောင်မြင်နိုင်တယ်နေရာမှန်တယ်လို့ပြောလို့ရတယ်ဒါကြောင့်မလို့ကျွန်တော်တို့ဆက်စမိုးစီးပွားရေးမှာအဓိကရွေးချယ်လုပ်ခိုင်းတာပဲမိတ်ဆွေလည်းဒါမျိုးတွေနားလည်ဖို့လိုတယ်နောက်တစ်ချက်ကတော့ point system မိတ်ဆွေတို့ဘာကြောင့် system အတိုင်းလုပ်တင်တာလဲ system ဆိုတာ copy ကူးလိုက်တာပဲဆိုလိုချင်တော့အောင်မြင်မှုကိုသွားတဲ့လမ်းကြောင်းတစ်ခွန်ချောင်းကိုမိတ်ဆွေကိုချမှတ်ပေးထားတာမိတ်ဆွေအဲ့ဒီလမ်းကြောင်းအတိုင်းမိတ်ဆွေချနှင်းသွားတာပဲဒီနေ့ဆက်စမိုးမှာအောင်မြင်ဖို့အတွက်မိတ်ဆွေတို့ဖြစ်ချင်တယ်တိုးတက်ချင်တယ်ဆိုတော့မိတ်ဆွေစေတံအတိုင်းလုပ်ပါဒါဆိုရင်တေချာပေါ့မိတ်ဆွေတို့အောင်မြင်တယ်အဲ့ဒီစေတံကတော့အခုကျွန်တော်ပြောပြနေတဲ့
3 4 5 6ဆိုတော့စေတံပဲဖြစ်တယ်အဲ့ဒီစေတံကိုမဆိုလိုက်လို့ပါတေစာပေါက်ရပါတယ်နောက်တစ်ချက်ကတော့ why not เนาะဘာကြောင့်ယခုပဲဆုံးဖြတ်ပြီးလောက်ခံတင်တာလဲဒါကကျွန်တော်တို့ဆိုလိုချင်တာကတော့မစ္စတိုးပေါ့เนาะအခွင့်အရေးဆိုတာကကိုယ်စီမှာရှိနေတော့လေကိုယူထားဖို့လိုတယ်အခွင့်အရေးဆိုတာကပြေးဆွဲနေတဲ့ကျွန်တော်တို့လေယထာတစည်းလိုပဲကျွန်တော်ယထာထွက်သွားမှကျွန်တော်နောက်ကနေပြီးတော့ပေါ့နော်ပြေးလိုက်မယ်ဆိုရင်လွယ်ကူတာမျိုးမဟုတ်ဘူးဒါကြောင့်လို့မစ္စစ်ဆိုလိုချင်တာကတော့အခွင့်အရေးရအောင်ယူထားပါဘာပဲဖြစ်ဖြစ်ဒီစီးပွားရေးမှာမစ္စစ်အခုကျွန်တော်ပြောပြနေတဲ့ဗီဒီယိုဖိုင်ကိုမစ္စစ်ကြည်ပြစ်ခဲ့တယ်ဆိုရင်လည်းပဲယုံယုံကြည်ကြည်နဲ့ဒီအခွင့်အရေးကိုမစ္စစ်နားမလဲတဲ့ရင်တောင်မစ္စစ်လက်ခံပြီးတော့အနီးကပ်သူတွေနဲ့ join ထားလိုက်ပါဘာဖြစ်လို့ဆိုမစ္စစ်နားလဲအောင်ပြီးရင်ပြန်လဲလေလားပြီးရင်မစ္စစ်ဘဝပြောင်းလဲလို့ရတယ်မစ္စရဲ့အခြေခံလူဒန်းစားဘဝကျွန်တော်တို့ရဲ့အခြေခံလူဒန်းစားဘဝကိုဆက်ဆက်မိုးစီးပွားရေးနဲ့ပြောင်းလဲလို့ရတယ်။အမြန်းထဲမှာကောင်းတဲ့စီးပွားရေးဖြစ်တယ်။ဆုံးရှုံးနိုင်မှုနဲ့နာနိုင်မှုလည်းဘာတစ်ခုမှမရှိဘူး။ဒါကြောင့်မလို့ဒီအခွင့်အရေးကိုရောက်လာတဲ့အခါကျမိမိတို့သည်အလွယ်တကူနဲ့ဖမ်းဆုပ်ထားဖို့ကျွန်တော်တိုက်တွန်းချင်တယ်။နောက်တစ်ချက်ကတော့မစ္စတို့ဒီရဲ့လေးချက်ကိုမစ္စတို့သိရှိသွားပြီဆိုရင်မစ္စတို့သိအောင်နဲ့မပြီးသေးဘူးကျွန်တော်တို့လည်း။ဘာလို့ရမလဲဆိုတော့ငါးချက်ရှာဖွေရအောင်မယ်။ငါချက်ရှာဖွေတဲ့အခါမှာဆိုရင်လေနံပါတ်1ကတော့ရီမန်းချက်နဲ့အိမ်မက်ရှိရမယ်ဆိုလိုချင်တာမစ္စတာဒီစီးပွားရေးမှာအလုံးလုံးပြီးဆိုရင်ဘာကြောင့်ဆက်စမိုးမှာလုံနေတာလဲဥပမာကျွန်တော်ဆက်စမိုးမှာဆိုရင်ကျွန်တော်တို့မှာယာထူးအစင်တတ်မှတ်ချက်15အစင်ရှိတယ်မစ္စတာဒီနေ့အသင်းဝင်လာတဲ့နောက်3လနဲ့နောက်2လနဲ့မစ္စတာဘာပြည့်ရမယ်ဆိုတော့တတ်မှတ်ထားတဲ့ပန်းတိုင်လေးတွေရှိရမယ်မစ္စတာတတ်မှတ်ထားတဲ့ပန်းတိုင်ဒီဖြစ်နိုင်တဲ့ပန်းတိုင်ဖြစ်ဖို့လိုတယ်ဥပမာဒီနေ့မစ္စစ်အသင်းဝင်လာနောက်3လနဲ့မစ္စစ်ဒိုင်းမွန်ဖြစ်ရမယ်ဒါမျိုးကြီးတော့မစ္စစ်တတ်မှတ်လို့မရနိုင်ဘူးဘာဖြစ်လို့ဆိုတော့ဘယ်အချိန်မှဒိုင်းမွန်ဖြစ်အောင်ကြိုးစားမယ်ဒါမဲ့ကိုနဲ့အနီးဆက်ဆုံးပန်းတိုင်းဖြစ်နိုင်ခြေရှိတာကိုပဲမစ္စစ်တို့တတ်မှတ်ဖို့လိုတယ်ကိုကဘာမှအတွေ့အကြုံမရှိတဘူးဘာမှခုမှစတင်မဲ့လူတယောက်ဆိုရင်ပေါ့နော်ကိုကအမှ3လနဲ့ဘရောင်းရရမယ်4လနဲ့စေးဖားရဘရောင်းရရမယ်ဂိုးရရမယ်ပလက်တီနမ်ရရမယ်ဒါမျိုးတွေမစ္စစ်တို့တတ်မှတ်လို့ရတယ်အဓိကကတော့ဒီလုပ်ငန်းမှာအောင်မြင်ဖို့အတွက်ဒီလုပ်ငန်းမှာအောင်မြင်နိုင်တဲ့target ကိုမစ္စစ်တတ်မှတ်ရမယ်ပြီးရင်မစ္စစ်လက်တွေ့လှုပ်ဆောင်ရမယ်ကိုယ့်ရဲ့ပန်းတိုင်ပေါ်မှာယုတ်တိရှိဖို့လိုတယ်တချို့လူတွေဆိုပန်းတိုင်တတ်မှတ်တယ်ပြီးရင်အိတ်နေတယ်မစ္စစ်တို့ဘာမှအကျိုးရှိမှာမဟုတ်ဘူးဒါကြောင့်လို့မစ္စစ်တို့အားလုံးအောင်မြင်ခြင်းနဲ့ဖွံ့ဖြိုးတိုးတက်ခြင်းနဲ့ဆိုရင်တော့ကိုယ့်ရဲ့ပန်းတိုင်ကိုကိုယ်တိုင်တတ်မှတ်ပြီးတော့ပြန်လဲလက်တွေ့အကောင့်ထဲပေါ်ပါလက်တွေ့အကောင့်ထဲပေါ်တဲ့နေရာမှာဆိုလဲမစ္စစ်တို့အဖွဲ့အစည်းကွန်ရက် network ဆိုတာကိုမစ္စစ်တို့ထူထောင်ပါ network ထူထောင်တဲ့အခါမှာဆိုရင်မစ္စစ်တို့ဘယ်လိုမျိုးတငယ်ချင်းတွေနဲ့မစ္စစ်ထူထောင်မှာလဲဒါလေးတွေကိုနာမည်ရေးမှတ်ပါပြီးရင်အဲ့ဒီတငယ်ချင်းတွေကိုဖုန်းဆက်ချိန်ပါပြီးရင်မစ္စစ်တို့ကုမ္ပဏီရဲ့ဈေးကွက်ပလန်ကိုပြန်လည်မျှဝေပေးပါကုမ္ပဏီအကြောင်း product အကြောင်းဈေးကွက်ပလန်ဒီရဲ့ကုမ္ပဏီရဲ့အကြောင်းတွေကိုမစ္စစ်တို့ပြန်လည်မျှဝေပေးပါလူတွေကိုမျှဝေပြီးရင်မစ္စစ်တို့အဲ့ဒီလို့ထားမခင်နဲ့အဲ့ဒီလူကိုကိုယ့်ရဲ့အဖွဲ့အစည်းထဲမှာပြန်လည်ပူးပေါင်းနိုင်ဖို့အတွက်မစ္စစ်ဆက်သွယ်ပေးပါဒါသည်ငါးချက်ရှာဖွေခြင်းပဲဖြစ်တယ်ပြန်ပြောပြမယ်နော်နံပါတ်1ကတော့ရီမန်းချက်ပန်းတိုင်းအိမ်မရှိရမယ်အတိကဒီစီးပွားရေးမှာအောင်မြင်ဖို့အတွက်မစ္စစ်နောက်3လမှာနောက်6လမှာမစ္စစ်ဘာဖြစ်ရမယ်ဆိုတော့ပန်းတိုင်းလေးတွေနောက်တစ်ချက်ကတော့ကိုယ့်ရဲ့မစ္စစ်တငယ်ချင်းတွေပါတနာတွေဖြစ်လာမယ်ကျွန်တော်တို့တွေလူတွေကိုနာမည်ရေးမှတ်ရမယ်နောက်တစ်ချက်ကဖုန်းဆက်ချိန်ရမယ်နောက်တစ်ချက်ကကုမ္ပဏီရဲ့ပလန်ကိုပြန်လည်မျှဝေပေးရမယ်လူတွေနဲ့ဖုန်းဆက်ချိန်ပြီးအလားပါတလားပါပြောအောင်မစ္စစ်ကုံဆုံးသွားလို့မရဘူးမစ္စစ်ဒီကုမ္ပဏီရဲ့ပလန်ကိုပြန်လည်မျှဝေပေးမယ်လုပ်ငန်းအကြောင်းကိုမျှဝေပေးမယ်ရှယ်ယာရင်းလုပ်ပေးမယ်နောက်တစ်ချက်ကတော့ကိုရှယ်ယာရင်းလုပ်ပေးထားတဲ့သူတွေကိုအဖွဲ့အစည်းနဲ့ပူးပေါင်းတဲ့အောင်ဆက်သွယ်တဲ့အောင်ပြန်လည်ချိတ်ဆက်ပေးမယ်ပြန်လည်ဆက်သွယ်မယ်သူ့ကိုကိုကပြောပြီးခဲ့ရင်ပြီးပြီးထားမထားပဲနဲ့သူ့ကိုပြန်လည်ဆက်သွယ်မယ်ပြီးတော့နေစနစ်ထဲကိုပူးပေါင်းတဲ့အောင်လုပ်ပေးမယ်ဆိုလိုချင်တာသူ့ကိုလည်းအောင်မြင်စေချင်လို့မစ္စစ်မိတ်ဖွဲ့ထားတာပဲဒီတော့အောင်မြင်တဲ့သူတွေရှိတဲ့နေရာကိုသူ့ကိုပို့ဆောင်ဖို့လိုတယ်ဒါမှသူလည်းအောင်မြင်မှာပဲဖြစ်တယ်ဒါကြောင့်မလို့နေစနစ်ထဲကိုပြန်လဲပူပေါင်းပေးပါနောက်တစ်ချက်ကတော့မစ္စစ်6ချက်တော့ခေါင်းဆောင်တယောက်ရဲ့တာဝန်ပဲဖြစ်တယ်6ချက်ခေါင်းဆောင်တယောက်ရဲ့တာဝန်မှာဆိုရင်ကတော့နံပါတ်1ကုန်ပစ္စည်းထုတ်ကုန် product တွေကိုတရားရဂိုင်းတော့သုံးဆွဲပါပစ္စည်းကိုတရားရဂိုင်းတော့သုံးဆွဲပါမစ္စစ်ခေါင်းဆောင်တယောက်ဖြစ်လာပြီဆိုတော့မစ္စစ်ပစ္စည်းကိုတရားရဂိုင်းတော့သုံးဆွဲဖို့လိုတယ်ဘာဖြစ်လို့လဲဆိုတော့ကိုကဘာမှမသုံးမဲနဲ့ကိုယ့်ရဲ့ generation တွေကိုပစ္စည်းသုံးခိုင်းနေလို့မစ္စစ်ရမှာမဟုတ်ဘူးဒီတော့ကိုကိုတိုင်းပစ္စည်းတရားရဂိုင်းတော့သုံးဆွဲဖို့လိုတယ်ခေါင်းဆောင်တယောက်ရဲ့ကျင့်ဝတ်နဲ့ကိုက်ညီဖို့လိုတယ်နောက်တစ်ချက်ကတော့ဖောက်သူဝယ်သူပေါ့နော်ဖောက်တဲ့ဆယ်ဦးရှာပါမိတ်ဆွေ network တစ်ခုဖြစ်လာတယ်ဆိုရင်အမြဲတမ်း constant မှာဝယ်သူဖောက်တဲ့ဆယ်ဦးရှာပါ
10ဦးပြည့်အောင်ရှာပါဗောနော်နောက်တစ်ချက်ကတော့မဲဆိုတော့တလားကို8ချိန်15ချိန်အချိန်30အမြဲတမ်းပြန်လဲမျှဝေပါတလားကို8ချိန်15ချိန်အချိန်30အမြဲတမ်းပြန်လဲမျှဝေပါအဖွဲ့အစည်းနဲ့ဗောနော်မဲဆိုတော့ညအဲပြန်လဲပြီးတော့ share တွေလုပ်ပြီးတာမျှဝေပေးတာမျိုးတွေကိုခေါ်ဆိုတာပဲဖြစ်တယ်မဲဆိုတော့ meeting တွေမှာခေါင်းဆောင်တယောက်ဖြစ်လာပြီးဆိုတော့ meeting တွေကိုဦးဆောင်နိုင်ရမယ်အဖွဲ့အစည်းကိုဦးဆောင်နိုင်ရမယ်ဒီတော့ကိုယ့်ရဲ့အဖွဲ့အစည်းကိုဦးဆောင်ပြီးတော့ meeting တွေလုပ်ပေး training တွေလုပ်ပေးဒါတွေကိုပေါ့နော်တလောက်အနည်းဆုံး8ချိန်15ချိန်အချိန်30ပြန်လဲလုပ်ဆောင်ပေးရမယ်ဒါသည်အနည်းဆုံးသတ်မှတ်ချက်တွေပဲဖြစ်တယ်မဲဆိုတော့အောင်မြင်တဲ့သူတိုင်းဒီဒီစနစ်ကိုပဲကျင့်သုံးခဲ့တာပဲမဲဆိုလည်းအောင်မြင်ခြင်းဆိုမဲဆိုဒီစနစ်ကိုပဲကျင့်သုံးပါနောက်တစ်ချက်ကတော့မဲဆိုတော့နံပါတ်4နေ့စဉ်စာအုပ်နဲ့ DVD ဖိုင်အတန်ဖိုင်တွေကိုမဲဆိုတော့နားထောင်ပါဆဆမိုးစီပွားရေးမှာအောင်မြင်ခြင်းနဲ့ဆိုရင်ဆဆမိုးနဲ့အများအားထိတွေ့နေဖို့လိုတယ်။မိတ်ဆွေတို့ရဲ့အတွေ့အသားတွေဒီလိမ်မော်ရောင်ဖြစ်နေဖို့လိုတယ်။ကျွန်တော်ပေါ့နော်။ဝါထိန်နေဖို့လိုတယ်။မိတ်ဆွေတို့ကျွန်တော်တို့ရဲ့တွေ့သားတွေကိုယ်တိုင်လည်းပဲဆဆမိုးရဲ့အရောင်ကာလာရှိဖို့လိုတယ်။ဒါကြောင့်မလို့မိတ်ဆွေတို့ဒါတွေနဲ့အများကြီးနှိစပ်ဖို့ဆိုမိတ်ဆွေတို့သင်ယူခြင်းကိုအများအားလုပ်ပါ။နေ့စဉ်နေ့စဉ်အတန်ဖိုင်ကြည့်တာမင်းနေ့စဉ်နေ့စဉ်ပေါ့နော်မစ္စတိုဗီဒီယိုဖိုင်ကြည့်တာမျိုးတွေမစ္စတိုများများလှုပ်ဆောင်ပေးပါများများနားထောင်ပေးပါဒါဆိုရင်သေချာပေါက်အောင်မြင်နိုင်တယ်နောက်တစ်ချက်ကတော့ company အစည်းအဝေးအမြဲတမ်းတက်ပါတချို့လူတွေကအစည်းအဝေးတက်ရတာအရင်ပြင်းတယ်အစည်းအဝေးဆိုမတက်ချင်ဘူးသေချာတယ်မစ္စတိုအစည်းအဝေးမတက်ဖက်နဲ့သူများဘာပြောပြလဲဆိုတာမစ္စတိုနားလဲမှာမဟုတ်ဘူးနားမလဲမစ္စတိုရဲ့အသင်းဖွဲ့ကိုလည်းဘာပြောပြရမယ်ဆိုတော့လမ်းကြောင်းပလန်ကိုမစ္စတိုချပေးနိုင်မှာမဟုတ်ဘူးဒါကြောင့်လို့မစ္စတိုအစည်းအဝေးတက်ပါနောက်တစ်ချက်ကတော့ကောင်းဆောင်တယောက်ဖြစ်လာပြီဆိုရင်မစ္စတိုအဖွဲ့အစည်းနဲ့အလုံးလုံးရမယ်မစ္စတိုတယောက်တည်းလုံးလို့မရဘူးမစ္စတိုရဲ့အလိုင်းနဲ့အစင်းစင်းကောင်းဆောင်တွေအစင်းစင်းနဲ့လည်းမစ္စတိုပူပေါင်းပြီးတော့လှုပ်ဆောင်ရမှာဖြစ်တယ်လို့မစ္စတိုရဲ့ generation တွေနဲ့လည်းပူပေါင်းပြီးလှုပ်ဆောင်ရမယ်ပြီးတော့ကိုယ့်ရဲ့ generation တွေနဲ့ကိုယ့်ရဲ့အလိုင်းတွေကောင်းဆောင်နေတဲ့ဟိုဂျာကန် propose အနေနဲ့ချိတ်ဆက်ပေးနိုင်ရမယ်ဒီလိုမျိုးအချိတ်ဆက်ကိုကောင်းကောင်းလုပ်နိုင်တယ်ဆိုရင်မစ္စတိုတေချာပေါက်ဆက်စမိုးစီးပွားရေးမှာအောင်မြင်ပြီဒီအရာတွေကိုနေ့စဉ် share တွေလောက်တာမျိုးတွေအပတ်စဉ်ကျွန်တော်တို့တွေသင်တန်းလောက်တာမျိုးတွေ training အစီအစဉ်တက်တာမျိုးတွေ reset လောက်တာမျိုးတွေမစ္စတိုလှုံ့ဆောင်ပေးရမယ်ပြီးရင်မစ္စတိုလားစဉ်လားစဉ်ကျွန်တော်တို့ဝိုင်းပွဲကိုမစ္စတိုတက်ရောက်ရမယ်ကျွန်တော်တို့ company မှာကျင်းပတဲ့၄လတစ်ချိန်ကျင်းပတဲ့ dead set set ပွဲဆိုတဲ့နေရာကိုလည်းမစ္စတိုတက်ရောက်ဖို့အရန်နဲ့မှအရေးကြီးတယ်ဒါသည်ကျွန်တော်3 4 5 6ဆိုတဲ့စေတံပဲဖြစ်ပါတယ်ဟုတ်ပြီတလားစတယ်ပဲကျွန်တော်ပေါ့နော်444နောက်ထပ်တစ်ခုဖြစ်တဲ့ပေါ့နော်လေးစင်တန်လန်79လီတာကိုကျွန်တော်အနည်းငယ်မျှဝေပေးသွားခြင်းပါတယ်79လီတာဆိုတော့ခေါင်းဆောင်တယောက်ဖြစ်ဖို့အတွက်မစ္စတိုဘာတွေလုပ်ရမလဲဆိုတဲ့အချက်ပဲဖြစ်တယ်မစ္စတိုဆက်ဆံမိုးစီးပွားရေးမှာခေါင်းဆောင်တယောက်ဖြစ်ခြင်းနဲ့မစ္စတိုတကယ်ဖွံ့ဖြိုးတိုးတက်ပြီးတကယ်အောင်မြင်ခြင်းနဲ့ဆိုရင်ကျွန်တော်တို့အချက်ခုနှစ်ချက်ကိုလိုက်နာရမှာပဲဖြစ်တယ်ဒီအချက်ခုနှစ်ချက်ကိုလိုက်နာရမှာပဲဖြစ်တယ်နံပါတ်1အချက်ကတော့ရည်မှန်းချက်ပန်းနိုင်ရှိခြင်းကောင်းဆောင်တယောက်ဘယ်သွားမယ်ဘယ်လာမယ်ဆိုတော့မစ္စတိုတီးမမစ္စတိုရဲ့အသေးအဖွဲကိုလည်းဘယ်သွားရမယ်ဘယ်လာရမယ်ဆိုတော့မစ္စတိုဦးဆောင်နိုင်ပါဒါကြောင့်မလို့မစ္စတိုဒီလာထဲမှာမစ္စတိုဘယ်ဦးသွားမှာလဲမစ္စတိုဘာဖြစ်အောင်လုပ်မှာလဲဆိုတော့ပန်းနိုင်လေးတွေချမှတ်ဖို့ကိုဆိုလိုခြင်းပဲဖြစ်တယ်မစ္စတိုမှာပန်းနိုင်မရှိသေးဘူးဆိုတော့မစ္စတိုပန်းနိုင်ချမှတ်ပါပြီးမှအလုတ်ဆက်လုပ်ပါပန်းနိုင်မရှိဘဲနဲ့မစ္စတိုအလုတ်ဆက်လုပ်နိုင်မယ်ဆိုရင်လည်းမစ္စတိုအတွက်အချိန်ကုန်တာပဲအဖက်တင်မယ်ဒါကြောင့်မလို့ပန်းနိုင်ချမှတ်ပါကျွန်တော်တို့ပေါ့နော်ပလန်ချပါနောက်တစ်ချက်ကတော့ကုန်ပစ္စည်းများကိုအသုံးပြုခြင်းမစ္စတိုဒီစီးပွားရေးမှာအလုပ်လုပ်တဲ့အခါကျရင်ထုတ်ကုန်တွေကိုများများအသုံးစွဲထားဖို့လိုတယ်။ဘာဖြစ်လို့လဲဆိုတော့ကိုယ်သည်လူပေါင်းစုံနဲ့တွေ့နိုင်တယ်၊ကိုယ့်ရဲ့ generation တွေ၊ကိုယ့်ရဲ့အသင်းသားတွေကိုထုတ်ကုန်တွေအကြောင်းကျွမ်းကျွမ်းချစ်ချင်ကိုသုံးထားတော့ပြန်လည်ရှင်းပြဖို့လွယ်ကူတယ်။စာဖတ်ပြီးရှင်းပြနေလို့မစ္စတိုမရနိုင်ဘူး။ကိုယ်တိုင်သုံးစွဲပြီးမှမစ္စတိုပြန်လည်ရှင်းပြနိုင်ရမယ်။နောက်တစ်ချက်ကတော့မစ္စတိုကုန်ပစ္စည်းနဲ့လုပ်ငန်းအကြောင်းကိုမိတ်ဆက်တတ်ခြင်းအောင်မြင်တဲ့ခေါင်းဆောင်တယောက်ဖြစ်ချင်တယ်ဖွံ့ဖြိုးတိုးတက်ချင်တယ်ဆိုရင်တော့မစ္စတိုဒီစီးပွားရေးရဲ့အကြောင်းကိုနောက်ထပ်မသိရှိသေးတဲ့မိတ်ဆွေတွေကိုအများကြီးကိုမစ္စတိုကိုယ်တိုင်ကိုယ်ကြားမိတ်ဆက်တတ်ဖို့လိုတယ်ကိုယ်တိုင်ကိုယ်ကြား share တွေမျှဝေပေးနိုင်ဖို့လိုတယ်ဆက်ဆံမှုစီးပွားရေးခွင့်လန်းသည့်မိတ်ဆွေကိုယ်တိုင်နားလည်အောင်လုပ်မယ်ပြီးတော့မိတ်ဆွေရဲ့ပတ်ဝန်းကျင်မှာရှိတဲ့မိတ်ဆွေတွေကိုပြန်လည်မျှဝေပေးမယ်အဲ့ဒါသည်ဒီလုပ်ငန်းရဲ့လမ်းစဉ်တစ်ခုပဲဖြစ်တယ်အဲ့ဒီလိုမျိုးပြန်လည်မျှဝေပြီးတော့သင်ပေးရင်အဲ့ဒီလူတွေကိုအောင်မြင်အောင်ဖော်ဆောင်ပေးမယ်သူများအကျိုးဆောင်ရင်တော့မိတ်ဆွေအကျိုးလည်းအောင်မြင်လာတာပဲဖြစ်တယ်။များများကူညီပေးပါ။ဘာဖြစ်လို့လဲဆိုတော့လူတယောက်ဆက်စမိုးစီးပွားရေးမှာမိသားစုတွေကလူတယောက်အောင်မြင်သွားပြီဆိုရင်သူတယောက်တည်းအောင်မြင်တာမျိုးမဟုတ်ဘူး။သူ့ရဲ့နောက်ခံမှာရှိတဲ့မိသားစုတွေအကုန်လုံးမှလွတ်မြောက်ခြင်းဆိုတဲ့အရာကိုရရှိသွားတာပဲ။
အဓိကတော့ငွေကြေးနဲ့ပတ်သက်ပြီးတော့ပူပန်ခြင်းပယ်တော့မှမရှိနိုင်တော့ဘူး။ဒါကြောင့်မလို့လူတွေကိုအခွင့်အရေးများများပေးပါ။ဒီစီးပွားရေးမှာလာရောက်လေးလာနေတဲ့မိတ်ဆွေတွေအားလည်းပဲတန်ဖိုးထားပြီးလေးလာပါ။ဒါမိမိတို့အတွက်အခွင့်အရေးပဲဖြစ်တယ်။အလိုင်းတွေကမိမိတ်ဆွေတို့ခေါ်ရောက်လာခေါ်လာတာဒီသူတို့ရဖို့မဟုတ်မိတ်ဆွေတို့ရဖို့ဆိုတော့မိတ်ဆွေတို့ခေါင်းထဲမှာပေါ်စနင်းနဲ့ကြည်ထားဖို့လိုတယ်။နားလည်ထားဖို့လိုတယ်။နောက်တစ်ချက်ကတော့ကျွန်တော်တို့ကနော်လားစင်အနည်းဆုံးပစ္စည်းပုံမှန်ဝယ်ယူသုံးစွဲခြင်းလားစင်မစ်စတို့ပစ္စည်းကိုပုံမှန်ဝယ်ယူသုံးစွဲပေးရမှာပဲဖြစ်ပါတယ်ကိုကမဝယ်လိုက်ဝယ်လိုက်ကိုကမသုံးလိုက်သုံးလိုက်ဆိုတော့မစ်စပစ္စည်းတွေနဲ့ဝေးကွာသွားမယ်ဒါဆိုရင်မစ်စရှေ့ဆေးရတာတွေခက်ခဲသွားမယ်ပစ္စည်းအနည်းတင်နေမစ်စပေါ့နော်မသိရှိနိုင်တော့ဘူးဆိုတော့မစ်စရှေ့ဆေးရတာခက်ခဲတယ်နောက်တစ်ချက်ကတော့လုပ်ငန်းနည်းစနစ်ကိုတင်ကြားလေးလာနိုင်ခြင်းဒီလုပ်ငန်းမှာရှိတဲ့နီးစနစ်တွေစေတံတွေကိုမိတ်ဆွေတင်ကြားနိုင်ရမယ်လေ့လာနိုင်ရမယ်ဒါမှမိတ်ဆွေအောင်မြင်သူတယောက်ဖြစ်မှာပဲဖြစ်တယ်ဒေယာတွေကိုမိတ်ဆွေမလုံးနိုင်ဘူးဆိုရင်မိတ်ဆွေမအောင်မြင်နိုင်ဘူးဆိုလိုချင်တာကတော့အလိုင်းတွေရညွှန်ကြားမှုကိုမိတ်ဆွေတို့လိုက်နာရမှာဖြစ်တယ်လို့မိတ်ဆွေတို့ပတ်ဝန်းကျင်မှာရှိတဲ့မိတ်ဆွေတို့ရဲ့အနီးကပ်ခေါင်းဆောင်တွေရညွှန်ကြားမှုအစဉ်အဆက်ကိုမိတ်ဆွေတို့လိုက်နာရမှာပဲဖြစ်တယ်ဒီနေရာမှာဆိုရင်ဆရာတစ်ပည့်လုံးဝမရှိဘူးအရင်ရောက်တဲ့သူအရင်နားလဲလို့သူနားလဲထားတယ်လို့အကောင်ဆုံးမိတ်ဆွေကိုအောင်မြင်အောင်ကူညီပံ့ပိုးပေးတာပဲဖြစ်တယ်။တချို့လူတွေကငါဆရာဖြစ်ချင်တယ်ပေါ့နော်မိတ်ဆွေတို့အဲ့ဒီလိုလုံးလုံးမရဘူး။ဒါသည်စီးပွားရေးမှာစီစီလုံးလုံးနဲ့သွားမှသာလဲရေရှည်ဖွံ့ဖြိုးတိုးတက်အောင်မြင်မှာပဲဖြစ်ပါတယ်။ဒါကြောင့်မို့မိတ်ဆွေတို့တေချာလေးလာရမယ်။ကျွန်တော်ပေါ့နော်။နောက်တစ်ချက်ကတော့တရက်လင်15မိနစ်မိနစ်20နာရီဝက်ပေါ့နော်အနည်းဆုံးတစ်နာရီပုံမှန်လေးမိတ်ဆွေတို့ဒီကုမ္ပဏီရဲ့အကြောင်းတွေကိုသင်ယူလေးလာနိုင်ရမယ်။ဆိုလိုချင်တာမစ္စတိုနေ့တိုင်းနေ့တိုင်းပေါ့နော်ကျွန်တော်တို့တင်ယူလေ့လာနိုင်ရမယ်နောက်တစ်ချက်ကတော့အစည်းအဝေးပွဲတက်ရောက်ခြင်းအခုနောက်တော့6ချက်ခေါင်းဆောင်တက်ရောက်ရတာဝန်ထဲမှာဆိုလဲဒါတွေပါတယ်အစည်းအဝေးတက်ရောက်ရမယ်ကျွန်တော်ဆက်စမိုးစီးပွားရေးမှာမစ္စတိုအစည်းအဝေးမတက်ဖဲနဲ့မစ္စတိုဘာမှမသိနိုင်ဘူးဒါဆိုရင်မစ္စတိုရဲ့အသင်းဖွဲ့ကိုလည်းပြန်လဲဦးမဆောင်နိုင်ဘူးပြန်လဲဦးမဆောင်နိုင်ဘူးဆိုတော့တေချာဘောက်မစ္စတိုမအောင်မြင်နိုင်ဘူးလီဒါရှစ်လိုတယ်ဒါကြောင့်မလို့သူများဘာလုပ်လဲဆိုတာသိဖို့အတွက်မစ္စတိုအစည်းအဝေးတက်ရောက်ဖို့လိုတယ်နောက်တစ်ချက်ကတော့ပူပေါင်းလှုပ်ဆောင်ခြင်းမစ္စရဲ့အဖွဲ့အစည်းတီးနက်ဝက်နဲ့မစ္စတို့ပူပေါင်းလှုပ်ဆောင်နိုင်ရမယ်။အောင်မြင်သူတွေဘယ်လိုလှုပ်လဲ။အောင်မြင်သူတွေဘယ်လိုသွားလဲ။အောင်မြင်တဲ့သူတွေဘယ်လိုလှုပ်လဲ။ကျွန်တော်တို့ဒါတွေလောက်ကြိုင်နိုင်ရမယ်။ပြီးတော့ကျွန်တော်တို့စီကန်းရှိရမယ်။အဓိကကတော့ line မပြောင်းရဘူး။လူမလူရဘူး။ကျွန်တော်တို့လေလူတွေအလုံးလုံးတဲ့အခါမှာဆိုရင်လည်းပဲသူစိတ်သူတဘောနဲ့သာလှုပ်စီရမယ်။ဖိအားပေးပြီးတော့လှုပ်ဆောင်စေခြင်းလုံးဝမလှုပ်ဆောင်ရဘူး။ဆက်ဆံမိုးမှာအလုံးလုံးတဲ့အခါကျရင်လူဆွဲရတဲ့စီးပွားရေးမဟုတ်ဘူးမိတ်ဆွေတို့သူများကိုအောင်မြင်အောင်လုပ်ပေးရတဲ့စီးပွားရေးဒါကြောင့်မလို့မိတ်ဆွေပြောပြချင်တာတန်ဖိုးထားပြီးတော့တည်တည်ချာချာလေးနဲ့လုပ်ပါဒီ7ကိုလီတာမှာဆိုရင်နောက်ထပ်ကျွန်တော်၄ဆင့်တန်လန်းဆိုတော့ပြောပြမယ်မိတ်ဆွေတို့ဒီ၄ဆင့်တန်လန်းကိုလုပ်ကင်ပြီးတော့အောင်မြင်မှုတွေမိတ်ဆွေတို့အလီလီရယူလိုက်ပါကျွန်တော်လည်းပဲဒီအတိုင်းလေးပဲလှုပ်လာခဲ့တာပဲဖြစ်တယ်ကျွန်တော်တစ်နှစ်ကြာကြာလေးအတွင်းထဲမှာမြန်မာငွေနဲ့ဆိုရင်3,500လောက်ကိုရရှိသွားခဲ့တယ်ဒါကိုကျွန်တော်၄ဆင့်တန်လန်းကိုလှုပ်လာခဲ့တာပဲဖြစ်တယ်။ဒါကြောင့်မို့မစ်စတို့ခေါင်းဆောင်ဖြစ်ချင်းနဲ့အောင်မြင်ချင်းနဲ့ဆိုရင်တော့အောင်မြင်တဲ့သူတွေလိုက်နာပြီးတော့လောက်ကင်ထားတဲ့နေစနစ်စေတံတွေကိုမစ်စတို့လှုပ်ဆောင်ပါ။အဲ့ဒီထဲမှာဆိုရင်နံပါတ်1ကတော့မစ်စကိုယ်တိုင်စတာဖြစ်ဖို့လိုတယ်။အဓိကသည်မစ်စဘယ်ညာအသေးအဖွဲရှိရမယ်။ဆက်စမိုးစီးပွားရေးမှာဘယ်တစ်လိုင်းညာတစ်လိုင်းနှစ်လိုင်းရှိတဲ့အတွက်မစ်စကိုယ်တိုင်စတာကိုဖြစ်အောင်အရင်ဦးဆုံးလှုပ်ဆောင်ရမှာပဲဖြစ်ပါတယ်။နောက်တစ်ချက်ကတော့မိတ်ဆွေစတာဖြစ်ပြီဆိုရင်မိတ်ဆွေရဲ့ဒိုင်းရိုက်ဂျန်နရေးရှင်းတွေဘယ်ညာတွေအသင်းအဖွဲ့တွေကြီးထွားလာအောင်လုပ်ပြီးတော့အဲဒီလူတွေရဲ့ဖွံ့ဖြိုးတိုးတက်အောင်လှုပ်ဆောင်ရင်းသားနေပြီးတော့မိတ်ဆွေကိုယ်တိုင်ဘရောင်းဆိုတဲ့ယာထုကိုရရှိအောင်လှုပ်ဆောင်ရမှာပဲဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့ပထမအဦးဆုံးဒီမိတ်ဆွေပေါ့နော်ယာထုသတ်မှတ်တဲ့ခေါင်းဆောင်တယောက်ဖြစ်ဖို့လိုတယ်ဒါမှမဟုတ်လောရခံရတာအဆင်ပြေတယ်။ဒါကြောင့်မလို့ဘရောင်းဆိုတဲ့ယာထုကိုရအောင်နံပါတ်1အဆင့်မှာစူးစမ်းပါမိမိဘရောင်းရပြီးပြီဆိုရင်မိမိဒီစေဘာကိုကိုဥမတီနဲ့မိမိရဲ့ဒိုင်းရဲ့ဂျန်နရေးရှင်းနဲ့ဘယ်ဘရောင်းညာဘရောင်းရဖို့ကိုဥတီပြီးတော့ပလက်တီနမ်ဆိုတဲ့ယာထူရဖို့အတွက်ကိုမစ်ဆွေစူးစမ်းပါအဓိကကတော့ကိုယ့်ရဲ့ဒိုင်းရဲ့ဂျန်နရေးရှင်းတွေကိုကိုယ့်ယာထူကိုလက်ဆင့်ကန်အမွေပေးနိုင်ခဲ့မယ်ဆိုရင်မစ်ဆွေပလက်တီနမ်ကိုဆက်တယ်လို့ရတယ်ဒါကြောင့်မို့အားလုံးသောမစ်ဆွေလုပ်ငန်းရှင်တွေအားလုံးသောသူတွေကိုကျွန်တော်ပြောပြချင်တာကတော့မစ်ဆွေတို့အကောင်းဆုံးစူးစမ်းပါမစ္စတို့ရဲ့ဘယ်ညာတီးနောက်ဝက်အဖွဲ့အစည်းကိုခိုင်မောင်တိဆောက်ပါတည်တည်ချာချာလေးနဲ့လုပ်ပါပြီးရင်မစ္စတို့ပလက်တီနမ်ဆိုတဲ့ယာထုကိုရရှိအောင်စူးစမ်းပါနောက်တစ်ချက်ကတော့မစ္စကိုတိုင်ပလက်တီနမ်ဖြစ်လာပြီဆိုရင်အဲ့ဒီရဲ့ပလက်တီနမ်ကိုအခြားသောကိုယ့်ရဲ့ generation တွေကိုလက်ဆင့်ကမ်းပြီးတော့ပလက်တီနမ်ယာထုရအောင်လက်ဆင့်ကမ်းပေးရမှာပဲဖြစ်ပါတယ်ဒါဆိုရင်မစ္စ diamond ဖြစ်နိုင်ပါတယ်
ဆိုလိုချင်တာကကျွန်တော်တို့ဆက်စပ်မှုစီးပွားရေးဒီအမွေပေးရတဲ့စီးပွားရေးဒီနေ့မိတ်ဆွေကိုယ်တိုင်ရာထူးရအောင်ကြိုးစားမယ်ပြီးတော့မိတ်ဆွေရရှိနေတဲ့ရာထူးကိုမိတ်ဆွေရဲ့တငယ်ချင်းတွေလှုပ်ဖော်ကြင်ပဲစီးပွားရေးပါတနာတွေကိုအမွေပေးရမယ်ပြီးတော့နောက်ထပ်တစ်ဆင့်တစ်ဆင့်နဲ့အဲ့ဒီလိုမျိုးအမွေပေးရမယ်အဲ့ဒါဒီစီးပွားရေးရဲ့သဘောတဘာဝဖြစ်တယ်ဆိုလိုချင်တာအမွေပေးတယ်အောင်မြင်မှုတွေကိုပေးလိုက်တယ်အဲ့ဒီအောင်မြင်မှုတွေတခြားသူရရှိသွားတယ်မိတ်ဆွေလည်းပဲရရှိသွားတယ်ဒါကြောင့်မလို့ဆိုလိုချင်တာကတော့မိတ်ဆွေတို့အခြားသူတွေရဲ့ဘဝကိုများများအောင်မြင်အောင်လုပ်ပေးနိုင်လေမိတ်ဆွေတို့ရဲ့ဘဝများများအောင်မြင်လေပဲဖြစ်ပါတယ်ဒါကြောင့်မို့အားလုံးဂရုစိုက်ကြပါဒီအကြောင်းအရာတော့မိတ်ဆွေတို့လေ့လာတဲ့အခါမှာဆိုရင်လည်းပဲကျွန်တော်စာအုပ်တွေအတန်ဖိုင်တွေ DVD ဖိုင်တွေအများကြီးကြည့်ပြီးတော့မိတ်ဆွေတို့လေ့လာလို့ရပါတယ်အားလုံးဒီမိတ်ဆွေတို့သေချာစူးစမ်းဖို့ပဲလိုပါတယ်အဓိကတော့ website တို့ Facebook တို့ YouTube တို့မှာလည်းလေ့လာလို့ရတယ်မိတ်ဆွေဆိုလိုချင်တာကတော့ဒီစီးပွားရေးမှာရောက်ရှိလာပြီဆိုရင်ဒီစတန်ကိုမစ်စ်နားလည်အောင်လုပ်ရမယ်လုပ်တဲ့အခါမှာဆိုရင်မစ်စ်အလိုင်းနေနဲ့ပူပေါင်းဆောင်ရွက်ပြီးတော့မစ်စ်အဆန်လေးတင်တန်းကိုမစ်စ်တက်ရောက်ရမယ်ပြီးရင်မစ်စ်ကုမ္ပဏီအကြောင်းနားမလဲတဲ့ကုမ္ပဏီအကြောင်းများကြီးမယ်နားထောင်မယ် Facebook မှာလည်း Facebook တို့ YouTube တို့မှာလည်းမစ်စ်နားထောင်လို့ရတယ်ကုန်ပစ္စည်းအကြောင်းနားမလဲကုန်ပစ္စည်းလေးတွေစသုံးမယ်ပြီးတော့မစ်စ်နားထောင်မယ်သူများတွေကိုလိုက်မေးမယ်မစ်စ်သင်ယူမယ်သူများပြောပြတဲ့အခါမှာလည်းမစ်စ်အာယုံဆူဆိုင်ပြီးနားထောင်မယ်ဈေးကွက်ပလန်နားမလဲမစ်စ်ဈေးကွက်ပလန်ကိုအချိန်ကြီးကြည့်မယ်ဈေးကွက်ပလန်ကိုမစ်စ်နားမလဲနိုင်ရင်မစ်စ်ဈေးကွက်ပလန်ကိုစာရွက်ပေါ်မှာချဆွဲပါပြီးတော့မစ်စ်ပုံလေးတွေနဲ့အတူတကွာအလုပ်လုပ်ပါဒါဆိုရင်မစ်စ်ဈေးကွက်ပလန်ကိုတေချာပေါင်းနားလဲလာပါလိမ့်မယ်ဒီလိုမျိုးလေးရှိတယ်စေတန်ကိုနားမလဲမစ်စ်စေတန်ကိုဆက်ပြီးတော့လေးလာပါပြီးတော့မစ်စ်အကောင်းဆုံးလက်တွေ့စ조사ပါဘာမှမလုပ်ဖ ೇನೆ မစ်စ်ဘာမှမရနိုင်ဘူးဒီတော့မစ်စ်အောင်မြင်ခြင်းနဲ့ဖွံ့ဖြိုးတိုးတက်ခြင်းနဲ့ဆိုရင်တော့မစ်စ်တို့調査ပြီးတော့တင်ယူလေးလာဖို့လိုတယ်။ဒါမှသာလေမစ်စ်တို့အောင်မြင်တိုးတက်ချမှာပဲဖြစ်တယ်။အထူးကဒါတွေအားလုံးကိုလှုပ်ဆောင်တာဒီနေ့စနစ်ပဲဖြစ်တယ်။မစ်စ်တို့ဒီနေ့စနစ်အတိုင်းလှုပ်သေးကြပေါ့ဆက်စမိုးစီးပွားရေးမှာအောင်မြင်နိုင်တယ်။တလားအတွင်းတော့မစ်စ်တို့ဝင်ငွေဘလောက်လိုချင်တယ်။မစ်စ်တို့အများကြီးရှာလို့ရတယ်။ဒါကြောင့်မို့အားလုံးသောမစ်စ်တို့လုပ်ငန်းရှင်တွေကိုကျွန်တော်တို့ဆိုလိုချင်တာကတော့အကောင်းဆုံး調査ပြီးတော့အကောင်းဆုံးဆိုတဲ့အောင်မြင်မှုတွေရရှိကြပါစေ။အောင်မြင်တဲ့သူတိုင်းဒီစေတန်တိုင်းလောက်ကြတာဖြစ်တဲ့အတွက်မိတ်ဆွေတို့တွေကိုယ်တိုင်လည်းစေတန်တိုင်းလောက်ပြီးတော့ကိုစီအောင်မြင်မှုတွေရရှိကြပါစေလို့ဆုတောင်းပေးပါတယ်အားလုံးရေရှိဖွံ့ဖြိုးတိုးတက်ပြီးတော့ရေရှိအောင်မြင်တဲ့လုပ်ငန်းရှင်တွေဖြစ်မြောက်ကြပါစေ